လေးစားမယ်နောက်ပြီးတော့ရုပ်ရှင်ကပို့ဆိုးတယ်မယ်ရုပ်ရှင်ကပို့ဆိုးတယ်ဆိုတာရုပ်ရှင်ကသူကဟိုအများပေါင်းပြီးလောရတယ်အလုပ်ကိုဟုတ်လားဟုတ်တယ်ကျွန်တော်တို့တော့မှတရုတ်ဆောင်ကိုခိုင်းတယ်တရုတ်ဆောင်ကိုကြည့်ရသေးတာဟုတ်ပါတယ်ဒီနေ့သူ့ကိုဟိုပျော်စရာအခန်းရိုက်မယ်ဆိုရင်ဒီကောင်လာတာဘယ်လိုနေလဲသူနေတာဒီနေ့အရှင်လာတော့ကြည့်ရသေးတာဟုတ်ပါတယ်ဟုတ်တယ်ကိုကဘယ်လောက်အရှင်ခိုင်းခိုင်းသူ့မှာစိတ်ညစ်စရာဖြစ်လာတာမိန်းမနဲ့ရံပြစ်နေတဲ့ကောင်ကဟုတ်လေရီရောဆိုအိုက်ဒီနဲ့လုံးလိုက်တာပဲလုံးလိုက်တာပဲဖေလုံးလိုက်တယ်မပါဘူးလေဒါပေါ့အဲ့လိုပေါ့ညိတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အာမာရိုအစားကျွန်တော်တို့ကအကုန်လုံးကိုဒီခန်းမှာ၅ရောက်ပါမယ်ဆို၅ရောက်ညိရဟုတ်ကဲ့ဒီ၅ရောက်နေမဟုတ်ဘူးကင်မရာမန်ရောမီရောဘာရောအတန်ရောအဲ့လူတွေပါကျွန်တော်တို့ကြည့်ရတာဟုတ်ကဲ့ဟုတ်တယ်ဘာလို့ဆိုမိသားစုပုံစံကျွန်တော်တို့လုပ်ရတာဆိုတော့ဟုတ်တယ်ဟိုမညိလို့မရဘူးနောက်ပြီးတော့အလိုမလိုက်လို့မရဘူးတချို့ကကြတော့အလိုလိုက်ပေးရတယ်နောက်တစ်ခုပေါ့အခုနည်းနည်းပေါ့ရော်ဒီရော်ရဲလေးတွေဖြစ်တာပေါ့ဘာတွေလဲဆိုတဲ့ကကြအရင်တော့ဟိုကားကြီးခေတုံးကတော့ဟုတ်ကဲ့အပေါ်ရိုက်အောက်ရိုက်လို့ပြောနိုင်ရင်ပဲဒါရိုက်တာဝင်လို့တာရှိသလိုဟုတ်ကဲ့ဟိုနောက်ပိုင်းကလေးတွေလည်းအဲ့လိုဒါရိုက်တာပေါ့နော်ဟုတ်ကဲ့ကတ်တို့အော်နိုင်တာနဲ့ဒါရိုက်တာလုပ်တဲ့ကလေးလည်းရှိအတခါပေါ့နော်ကျမအတွေ့အကြုံလို့ပြောဘယ်သူတို့ကျမမပြောပါဘူးဟုတ်ကဲ့ဟိုဟာဖြစ်တဲ့လူကတော့သတိရတဲ့လူကတော့ငါလားตุลาง่าผิดไหนล่ะဆိုရင်တော့သူကသူတွေးရင်တွေးမှာဟုတ်ကဲ့ဟုတ်ကဲ့ကျမတို့ဒီအိုက်တာတယောက်ကအင်းပေါင်းလားအောက်ပေါင်းလားဆိုမိပိုင်ဝင်ရှိတယ်เนาะဟာမေးရမှာပေါ့အမဩဒါရိုက်တာမပြောရင်လေအနည်းစီရေးဒါအင်းပေါင်းအဲ့ဒါအောက်ပေါင်းဟေးပြောရမှာပေါ့ဒါရိုက်တာပြောသတိရတယ်ဒါရိုက်တာမေးဆရာကြီးကျမအောက်ပေါင်းလားအင်းပေါင်းလားမေးပိုင်ဝင်ရှိတယ်ရှိတာပေါ့အဲ့မေးပိုင်ဝင်ရှိမှမရှိမှမသိပဲနဲ့အင်းပေါင်းလားအောက်ပေါင်းလားမေးမိလို့နောက်ကိုကိုမသုံးတော့ဟောဗျာဒီလိုလေးအမရโดดาดาจုံนูหมดเนาะดาวะนี่ดีไอ้คลีโอเลยจม้าหูนึ่งชะပြောတာလည်းမဟုတ်ဘူးอืมเนาะคิดတော့เออဗောဒီလိုလေးလင်းလာမှုနေတာကိုပြောတာဒါဗောအခုကျွန်တော်တို့ဟိုတရုတ်ဆောင်တင်တာနေပါဆိုရင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘာမှတစ်ကကျွန်တော်ပြောရဲဆိုတော့ဟုတ်ကဲ့ကို့အယုတ်ဟာမြင်ကွင်းထဲမှာဘယ်လောက်ရှိရဲဆိုတာအရင်ဆုံးသိရမယ်ဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်အမားနဲ့ကျွန်တော်နဲ့အခုပြောတယ်ဟုတ်ကဲ့အခုပြောတဲ့ခါမှာအမားနဲ့ကျွန်တော်နဲ့ဒါအယုတ်အကြက်တည်းကြီးပဲအကြက်တည်းပဲအမားတရုတ်ကျွန်တော်တရုတ်ဆိုတာသိတာမှာဟုတ်ကဲ့ကျွန်တော်တို့ကဒီပြောတဲ့ဆိုတဲ့နေရာမှာဘယ်လောက်ဒီပြောလို့ဆိုလို့ရရဲဆိုတာသိတာဟုတ်ဟုတ်ပါတယ်အိုက်တာဆိုရင်လည်းအတူရောကအကြက်လားအချောင်လားဘောင်းကဘယ်လောက်ရှိလဲဘယ်လောက်ဒီဆိုလို့ရမှာသူကမေးပိုင်ခွင့်ရှိတယ်မေးသူမမေးတော့မှကိုကပြောပါမှာပြီပြီစီကွန်မိုင်းလားဟာလားသတိကွတာလားပါလေဟာလားကိုနဲ့ပြောလို့ပေါ့ close up လားသူမေးပိုင်ခွင့်ရှိတယ်လေသူတိပိုင်ခွင့်ရှိတယ်လေကိုလည်းလောက်ရတဲ့အနေသားဟိုကွန်မိုင်းဆိုတဲ့အခါကျလို့ရှိရင်မိကကအစပေါင်းနာမြေဖဲရိုက်လို့ရတယ်လေ။ဟုတ်ပါဆိုဝေးတော့ဝေးတာဟိုလောင်းရှော့ကလုပ်ဆက်ဆိုရင်ဒါကျမတို့နည်းနည်းလေးအစီပြန်နံလေးတွေလောက်ရတာပေါ့နော်ဒီလိုလေးမေးပိုင်ခွင့်ရှိ။အဲ့လိုမေးတာကိုမှပြန်မပြောနိုင်တာ။အင်းကလေးကအဲ့ဒါရိုက်တာလုတ်တယ်ဆိုတော့။ဒါမျိုးကသူလည်းမကြောက်ပါဘူးရှိတော့ရှိမှရှိမှပါမယ်။ဒါမျိုးတွေကတော့ရှိနေမှာပါပဲ။အခုခင်မှာတော့ဒီလားပေါ်လိုက်ပြောက်လေပေါ်လိုက်ပြောက်လေပေါ်လိုက်ပြောက်လေ။အဲ့ဒါဟုတ်တော့ပါဘူးနော်။တကယ်ကို့ပညာကိုကိုလေးစားမှသူများပညာကိုလည်းကိုကလေးစားမှရုပ်ရှင်မှာတတရှိတယ်။တချို့ကျတော့ခက်တာကိုပညာကိုခိုင်းတာဟုတ်ကဲ့ကိုကကိုပဲသိတယ်ဟုတ်ကဲ့ပိဋကတ်မသိအောင်မရိုက်တတ်ဘူးဟုတ်ကဲ့အဲ့လိုမျိုးကိုကတော့သိနေတာပေါ့ဟုတ်ပါဘူးကိုသိတယ်နဲ့ပြီးသွားပြီမပိဋကတ်သိအောင်ရိုက်ရတာမှန်တာပေါ့အဲ့လိုမျိုးလေးတွေပေါ့တော့ဒါကိုတွေကတော့ခုဘေးကနေကြည့်တော့ဘယ်သူအတိုင်းတာဘယ်လောက်ရှိတယ်ဆိုတော့ကျမတို့အခုဒီတက်တန်းအရက်တွက်နိုင်ပြီပေါ့တွက်တတ်ပြီပေါ့90ရှိနေတယ်မှအဲ့လိုနုပညာနဲ့မှနေလာတာအဲ့တော့ဒီကြားထဲမှာလွဲတာကြီးလည်းသိတယ်မှားတာကြီးလည်းသိတယ်မဟုတ်တာကြီးလည်းသိတယ်ဟုတ်တယ်လည်းဒီဟုတ်မလားတော့ကျမတို့ပါလဲဆိုတော့ဟိုဘက်ဆိုင်းနင်းခေတ်ကပုံကိုကြီးလေကွာမှီခဲ့တယ်ဟုတ်ပါအော်ဒီဘက်အလေအလတ်အောင်ကိုမရိုက်ဖဲနေပြီဟိုကျမတို့တော့မှလေဦးမမောင်မြန်ပြောတယ်နှင်းစီတဲ့နေဆယ်နှစ်လောက်ပြောက်နေပြီးတော့အခုပြန်ရိုက်တာနှင်းစီပြန်ဖြစ်တယ်နော်အဖဖြစ်လို့မလားကိုလေးကျမရဲ့ပါရမီလဲပါမော်တော့ကျမကအမှုပညာအရန်လေးစားတယ်မှန်ပါတယ်ဘာလို့ပဲလုပ်လို့ဟုတ်ကဲ့ဟုတ်ကဲ့ဟိုကွနာနည်းနည်းပဲလုပ်လို့များများပဲလို့အမှုပညာကျမလေးစားအဲ့ဒီရဲ့ဟိုအနီမှာပေါ့အကျိုးကျေးဇူးနီးမှာကျောင်းရှိမှာအကျိုးရှိတာဟုတ်ပါတယ်ဟုတ်ပါတယ်ကဲတော့မအမပြောစရာထူးထူးခြားခြားကားမရှိဘူးဆိုတော့အမနဲ့ကျွန်တော်နဲ့ရိုက်ခဲ့တဲ့ကားတွေကြောင့်ကျွန်တော်နဲ့ပြောချင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့များများဆော့ဆော့လည်းမဟုတ်ပါဘူးဟိုကျွန်တော်တို့ကလည်းတိတ်များများမရိုက်ဘူးဆိုတော့လေအဲ့ဒါနှစ်ကားပါဟုတ်ကဲ့အမနဲ့နှစ်ကားမှာအမကတော့ဇက်ပုတ်နေရပါပဲဟုတ်ကဲ့ဟုတ်ပါတယ်ဇက်ပုတ်နေရရင်မဲ့ထူးထူးခြားခြားပို့နေတာထူးထူးခြားပို့နေတဲ့ဇက်ကားတွေပါဟုတ်ပါတယ်ဆုံရည်ဆိုတဲ့ရုပ်ရှင်ကပါဟုတ်ကဲ့ဆုံရည်ကအဓိကသရုပ်ဆောင်ကတော့ကျော်ဟင်းနဲ့ခင်သန်းနုဟုတ်ပါတယ်ဇပ်ဘုကအမနဲ့ကိုဝင်းဆွေဟုတ်တယ်နော်ဟုတ်ကဲ့ကျော်ဟင်းရဲ့အောင်ဝေပေါ့လေအောင်ဝေဟုတ်ကဲ့အောင်ဝေရဲ့မကြီးပေါ့မကြီးဟုတ်ဇက်ဆဆန်ရဲ့အမနှစ်ညီမတည်တဲ့ဇနန်းဆာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့စပြီးတော့ဒီကောင်ကအောင်ဝေကသားတယောက်သမီးတယောက်နဲ့
တခါတည်းကိုမကြီးကထိမ့်ပေးပါမယ်ဆိုတာတော့မှ तू อ่ะဟုတ်လားအမရဘူး तू ပဲထိမ့်မယ် तू ပဲစောင့်ရှောက်မယ်ဆိုပြီးတော့เนาะအဲ့ဒါလေးတွေမှာဟိုနေသွားတဲ့အခါနောက်ဆုံးကြတော့သားသမီးတွေကသူ့အလုံးနဲ့သူဖြစ်တဲ့ခါကျတော့အဖေကြီးကိုဂယုမဆိုင်နိုင်ပဲပစ်ထားတာဟုတ်ကဲ့ဟုတ်ကဲ့အဖေကြီးကမသိဘူးသားသမီးတွေကိုဟိုးကြောင်းနေတဲ့ဇုံကတခါတည်းသားသမီးတွေမသိအောင်အချိန်ပိုရှိရဲဆိုပြီးတော့ဟိုဟိုတယ်မှာသွားပြီးတော့စပွဲတို့လုတ်တာတွေဟုတ်ကဲ့ဒါတွေကအမှားအသိဟုတ်ကဲ့နော်တိနေပြီးတော့သားသမီးတွေရဲ့မသိတတ်မှုကိုကိုယ်ကသိနော်ဟိုးဂျားထဲမှာလည်းရှိသေးတယ်အမှားခုနလိုဒီကောင်းရဲ့ဟိုရင်းပေါ့လေဟိုကတိလင်နာနိုင်နာကလေးနှစ်ယောက်နဲ့ဘူဒီပတ်တိဖြစ်တို့အမအဝိုင်းကူတာလေးကျွန်တော်ပြန်တယ်နော်အဲနောက်တစ်ခါကျတော့အဲတစ်ခါတည်းသားသမီးတွေကနည်းနည်းလေးကြီးလာတာနဲ့အကြီးတော်ကြီးကိုတိတ်ပြီးတော့ဟိုရင်လူရမသွင်းတာလေးမင်းသမီးကဟေး तू ငါအကြောင်းလိုက်ပို့တာကို तू ရှက်တဲ့ကွယ်ဘာညာဆိုတာမျိုးဒီအဲအဲ့လိုပြောတော့လိုက်တကယ်ကြီးတော်ကြီးနေရအမတိတ်ဆောင်သွားတာဟုတ်ကဲ့နောက်ဆုံးကတော့တကယ်ဟိုအဓိကနေရပါလိမ့်ဒီအောင်ဝေးရဲ့တာသမီးတွေချမ်းသာသွားပြီးတော့အောင်ဝေးမိုးထဲမှာပြန်လာပြီးတော့နေမကောင်းဖြစ်ပြီးတော့သူ့ရဲ့ဟိုရင်းကနေပြီးတော့ခင်ထွေးကြီးကနေခေါ်သွားသူ့ရဲ့ငယ်ကြီးစားခင်ထွေးကြီးကခေါ်သွားတဲ့အခါကျတော့မှတာသမီးနှစ်ယောက်လိုက်လာတယ်လိုက်လာဟုတ်ဟုတ်အဲ့ဒီခါမှာအမကတာသမီးဖြစ်တရုပ်ဆောင်နဲ့မင်းဦးနဲ့ဇင်မာဦးအမပြောတဲ့ဟုတ်ကဲ့ကျွန်တော်သိတဲ့ပေါ်ကြတာဟုတ်အဲ့ဒီကရိုက်တာကချင်မင်းလူအေးတဲ့အေးတဲ့ကင်မရာမင်းဟုတ်တယ်ချင်မင်းလူမြို့သား channel မှာတငယ်ချင်းတွေပဲအဲရိုက်တော့အဲ့ဒီအခန်းနဲ့ပတ်သက်ပြီးတော့အဲ့ဒီနှစ်ကကျွန်တော်ကဟုတ်ကဲ့ဇာညွန်စပီးတဲ့နှစ်မှာဇာညွန် academy စပီးတဲ့နှစ်ဆိုကျွန်တော်ဇာညွန်လေးလေးမျောတယ်ဟုတ်ကဲ့မင်းသားမင်းသမီးပါညာမမျောဘူးဟုတ်ကဲ့အဲ့တော့ဒီဇတ်ဖို့အနေနဲ့ supporting ဟုတ်ကဲ့အဲကျွန်တော်မျောတာဟုတ်ကဲ့မျောတော့မရတော့တော်တော်ဝန်းနေတော့အဲ့နှစ်ကကိုကကိုမရတာတော့မဝင်မနေဘူး။ဘာလို့ကိုကြောင့်သူများရစေချင်တာ။ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်။အဲ့ဒါနဲ့ဟိုနောက်ဆုံးအမရဲ့ပြောရရင်တော့အပေရဏာမှာစန်းစန်းအေးမရတဲ့အတွက်ကျွန်တော်တိတ်နေမျောတာပဲ။ဒါနဲ့ကျွန်တော်လည်းကြတော့ကျွန်တော်စန်းစန်းအေးကိုစိန်ခေါ်နေတဲ့အချစ်ဆိုတဲ့ကားထဲမှာစိန်ခေါ်နေတယ်ဟုတ်ဟုတ်။အဲ့ဒီခါကျတော့ရသွားတာပေါ့။ဟုတ်ဟုတ်။ကျင်းတတ်တော့ကိုကြောင့်။ဟုတ်ကဲ့ဟုတ်။အဲ့လိုပဲဟိုအမကလည်းရစေချင်တာပဲ။အမရကတော့တော်တော်စီမံကောင်းဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့အခုကျွန်တော်ကကျွန်တော်အဲ့လိုရနိုင်တယ်ရစေခြင်းနဲ့ပြောတာဟာကျွန်တော်ဘက်ကများလောဘကြီးနေသလားဒါမှမဟုတ်တကယ်ပဲဟုတ်သလားဆိုတာလေကျွန်တော်ပြန်ပြချင်တာဟုတ်ကဲ့အဲ့တော့အမအဲ့တော့အသေးဆုံးလေးတာလေးကိုဒီနေ့ကျုပ်မြင့်တန်ညာပြည်တာကိုကျွန်တော်ပြန်ပြပေးမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးကိုကျုပ်မြင့်တန်ညာပြည်တာအမကြည့်ရအောင်အမလည်းအဲ့ဒါကိုထပ်ကြည့်လိုက်ပြီးတော့ဟုတ်ကဲ့ဩအဲ့တော့ကတော့အင်းငါလည်းတော်တော်တော်စိတ်စစ်ထဲမှာတွင်းပြီးတော့လုတ်ခဲ့ပါလားဆိုတော့အမမြင်နေပါတယ်ကြည့်ကြည့်ပါအဲတာသမီးကြီးကဒီလိုကြီးပဲမိဘတင်မငွေရဟန်တိရှစ်စဉ်အခါတော့ကျုပ်စုဆောက်ရှောက်ဖို့တရားမှတတိမရခဲ့ကြဘူးဟမ်ဒီမှာနင်တို့နဲ့တက်ဆိုင်နဲ့နင်တို့ဖက်ပစ္စည်းတွေနင်တို့ဟိုပစ္စည်းတွေလေယူသွားရဒါကမူယူနေတဲ့သူတွေငွေရှင်ကျေးရှင်တွေစားတော့ဆဲရတယ်စားတော့ဆဲဝစ်စုပ်နင်တို့အဖေနင်တို့မသိအောင်လုပ်ခဲ့တဲ့အလုပ်ကယူနီဖောင်းလေယူနီဖောင်းနင်တို့ဂျင်းမောင်းဂျင်းအင်ကြီးတို့အမျိုးစုံဝင်နိုင်လို့နင်တို့ပြည်ဝစ်စုံဝင်ပြီးညာတိုင်းစပွဲထိုးခဲ့ရတာနင်တို့မသိကြကြဘူးမလားဟမ်မသိကြကြဘူးမလားရောမဟုတ်ဘူးပဲစားပွဲရုံမှာစပွဲတို့ကြီးလေညီတို့အပြင်စပွဲတို့ကြီးလေရော့ဒီမှာကြည့်လားညီတို့အဖေရဲ့ဖက်နဲ့ညီတို့ဖင်ပြီးရဲ့ဖက်နဲ့ဘလောက်စုပ်ပြားဟောင်းနှံဖာထေးခဲ့ရတယ်ရင်လို့နေရကောင်းကောင်းသုံးနိုင်မှုရှုံးနိုင်မှုစားနိုင်မှုနေနိုင်မှုသူချော့ကြချွေတာပဲဒါတော့တက်နေတယ်ကဲမကျွန်တော်ဝဲလောဘကြီးသလားတကယ်ပဲ
ยาเตียอะไรอันนี้กันอาเลียวซามาเมียเกราละซัวတော့ဒါကျွန်တော်ရုပ်မြင်တဲ့ညပြေးတက်ဆုံးပြနိုင်မယ်ထင်ပါတယ်နောက်တစ်ခုမှာဟုတ်ကဲ့နောက်တကနောက်တကအဲ့ဒီကမှာအမကျွန်တော်အမတို့အဖွားတို့ဘာတို့ကရင်မဆိုတာမသိဘူးเนาะမသိဘူးပါလေသူတို့အဲ့ဒီကားထဲမှာအမကိုကျွန်တော်ကရင်မကြီးနေရာမှာထဲ ตุนาวิสยามาเนี่ยเนาะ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 เนา
okay, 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 Luni is a cheated Lupe Gidi. Now Luni is a game can. Okay, okay. I overfit by a gay can. Mamma overfit my teacher. Okay, I read a good Joshi ne a good deep bacom a video net lower and a technician in Maduro. Okay. Well, you know a lower idea net, a cooler idea in Maduro. Okay. Or a solution idea in Yellow Daddy. Okay, okay. Zagana Mabio. I got a Zagana idea to chat about. I be a new lady. She did changes lady, Lacoon and Lila. Okay, okay. Come on, get a lily. ตะมีเนี่ยอเมียเนี่ยอะมาติ๊วซองเกล่าบ่เนาะตุนน่ะรู้เสียมาอเมียติ๊วซองเกล่าโอเคครับโอเคบ่มาอะงเงินกันอี้กันไอ้หนูน่ะคันนี่เนี่ยติ๊วซองเกล่าครับเออมาอีอะคูอะมาเนี่ยจนเราเนี่ยเปล่าละไล่จ๋าเนี่ย 50 ขี้บ่เนาะโอเคปี้ตักกูติ๋มยาจินะสกาเนี่ยมิวสิกดิอ่อมาเปล่าจินะสกานะคู่ชื่อบ่ละมาโอเคปี้ตักกูติ๋มยาจินะสกาเนี่ยมิวสิกดิอ่อมาโกยอตุ่ยจုံยะอะซุงมาสกาเป้ผิดๆลั่นจုံสกาเป้ผิดๆไอ้เนี่ยนี่ตะคู่တော့อะมาจนเรานอกซုံนี่เนี่ย
ပြောကြပြီပါအမပြောချင်တဲ့စကားရှိနေပြောပါပြောရမယ်ဆိုလို့ရှိရင်ပြည်သက်ကိုပြောမယ်ဆိုရင်တော့ပေါ့နော်ခုပြည်သက်ဒီအားပေးနေတဲ့အတွက်ကြောင့်အခုချိန်ထိကျမလှုပ်ရှားလို့ရနေသေးတယ်ပေါ့ဟုတ်ကဲ့ဒါလှုပ်ရှားလှုပ်ရှားနေတဲ့အချိန်ပိုင်းပေါ့နော်ဟုတ်ကဲ့ပါအဲဒါဆိုတော့နောက်ကျမခုနကပြောလို့ပေါ့နော်ရှေ့လျှောက်လဲလုံနိုင်သည်အားရှိသည်ကျမအလုံးနဲ့ဒီကိုယ့်ရဲ့ပြည်သက်ကိုကိုကကျေးဇူးဆက်ပြီးတော့ကျေးဇူးဆက်ပြီးတော့လူကြီးပြုပါပါဟုတ်ကဲ့ပါပြည်သက်ဒီအားပေးနေတဲ့အတွက်ကြောင့်မလို့ကျမအကယ်ဒမီရတယ်လို့ပဲကျမခံစားရပါတယ်ဟုတ်ကဲ့ပါမသူတို့ပေးထားတဲ့အတွက်ကြောင့်မလို့ကျမဒီလိုလှုပ်ပိုင်ခွင့်လှုပ်ဆောင်ခွင့်ရှိနေတာပါဟုတ်ပါတယ်အားပေးနော်အဲ့တော့ဒီပြည်သက်ပေါ့ကျမကျေးဇူးတင်ပါတယ်ဟုတ်ကဲ့နော်ဟိုရှေ့ရပြည်သက်ပဲဖြစ်နောက်ကပြည်သက်အခုအလဲပြည်သက်ပဲအကုန်လုံးကိုကျမကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခလေးတွေကိုကျမပြောချင်တာတော့ဒီပြင်ဘာမှမရှိပါဘူးဟုတ်ကဲ့ပါဘယ်လိုပဲဖြစ်ဖြစ်ဟိုတတိနဲ့အတိနဲ့ဟုတ်ကဲ့နောက်ပြီးတော့ဘာခေါ်မလဲဟုတ်ဒီတရားနဲ့ရှိနေမယ်ဆိုလို့ရှိရင်ဟုတ်ကဲ့အမှုပညာကိုလေးစားမယ်ဆိုရင်เนาะပေါ့ပေါ့ရှန်ရှန်မဟုတ်ဘဲနဲ့လောက်တယ်ငါလောက်တယ်ငါဖြစ်နေတာပဲဆိုတာမျိုးမထားဘဲနဲ့အမှုပညာကိုအစဉ်သဖြင့်လေးစားမှုရှိနေတယ်ဆိုရင်ဘယ်လိုပဲဖြစ်ဖြစ်တိုးတက်မှုရှိပါတယ်ဟုတ်ကဲ့ကြီးပွားမှုရှိပါတယ်ဇာသိမ့်လည်းကောင်းကြပါတယ်ဟုတ်ကဲ့မဟုတ်ကဲ့အဲ့တော့ကိုရီးယားဒီကလေးတွေကိုဇာသိမ့်ကောင်းမှုဇာသိမ့်ရယ်ဆိုတာငယ်တယ်လည်းမဟုတ်ကြီးတယ်လည်းမဟုတ်เนาะဟုတ်ပါမှာဇာသိမ့်ကောင်းမှုလေးဇာသိမ့်အလှလေးပေါ့ကိုဇက်သိန်းလေးအလှလေးဟုတ်ကဲ့ရှိစီခြင်းတာပေါ့မှန်ပါဇက်သိန်းလှတာလေးမျိုးလေးဖြစ်စီခြင်းတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့မှဟုတ်ကဲ့ဘာလို့ဖြစ်ဘဒူကပဲဖြစ်လေကိုကဒီကလေးတွေကိုနောက်မှခင်လို့တာသမီတီလိုပဲမှန်ပါသူများကပြောကိုမခံခြင်းဟုတ်တာပါမှဟုတ်တာဟုတ်တာအခုကကိုတော့တိတ်ပြောလို့ရတယ်လို့ပြောလိုက်ခြင်းတာပေါ့ဟုတ်ကဲ့မှသူများကပြောကိုမညာသူကသူဘလောက်ပဲမကောင်းသူကသူဘာကြီးပဲလုပ်နေတယ်အဲ့မကောင်းတော့မကောင်းကိုရှိရှိမှလာမျိုးကိုကမခံခြင်းအဲ့အဲ့ဒါရန်ဖြစ်ရတာလို့တလို့မိသားစုအဲ့တခါကြားရှိလို့ရှင်ဒီလိုကဒီချမ်းသာတီတော့အန်တီကမသိဘူးလားဟုတ်အမေကမသိဘူးလားဟဲ့တိရအောင်ငါတို့လို့လည်းမဟုတ်ဘူးတို့လို့တို့လို့တာနော်အကိုရေးရတော့ဘာဖြစ်လဲဒီလိုကဒီချမ်းသာကိုရတဲ့ခါဒီဘက်မှာဟုတ်တိုင်းမှန်အောင်တိတယ်တော့ဟုတ်မဟုတ်ဘူးဒါဇလန်းအရာကိုအဲ့လိုမျိုးပေါ့လေအဲ့ဇလန်းရဖြစ်တာဘလူကပဲချမ်းသာဟုတ်ကဲ့ဟုတ်ကဲ့အကိုရေးရလည်းပေါ့အဲ့လိုကွဲရအောင်တူးစီတူးစီမပြောတတ်ဘူးဟုတ်ပါလားကျွန်မကွဲရအတင်းမပြောတတ်ဘူးဟုတ်ကဲ့မဟုတ်ကဲ့အခုအမေတွေအဖွဲတွေကတော့လည်းဒီလိုပဲပေါ့နော်အာဘာညာဆိုလဲကိုကပြောင်ပြောင်ကိုကပြောင်ပြောင်ပြောတဲ့အခါကျတော့ကိုကပြောတာတွေစိတ်မှန်တဲ့အခါကျတော့လေကို့ကိုလည်းဟိုကဖြစ်တယ်ပေါ့နော်အဖွားကြီးတွေကတမျိုးပေါ့နော်တမျိုးပြီးနေကိုဘလို့မှမအောင်မပြောဘူးဒါတွေကကိုညီမတွေပဲဟုတ်ကဲ့အတူတူကကိုကျမကြီးကြောင့်မကနိုင်လို့မကရတာဟုတ်ကဲ့အဲ့တော့ကျွန်မဒီ7နှစ်လောက်ကို73နှစ်လောက်မသိရှိတော့ကျွန်မပထမဆုံးတစ်နှစ်ပဲကတယ်ဟုတ်ကဲ့နောက်ပိုင်းတော့မကပြည့်တော့ဘူးပေါ့နော်အဲ့ကျမကြီးကြောင့်ဟုတ်ဘာလို့ဖြစ်ဖြစ်အကုန်လုံးဒီရုပ်ရှင်သမားဆိုမိသားစုတို့ကျမချက်တာမှန်ပါတယ်မှန်ထိတွေ့နေရရင်ကိုကျင်းတဲ့ဒါရတာမရတာလဲဒါလေးတွေအရှိပြည့်နောက်ကြောင်းလေးပြောကိုဒီအသက်ရှည်စည်းလေးကဒါပဲလို့ကိုအောက်မိထားတာပေါ့နော်ဟုတ်ပါဘူးအားလုံးညီကိုမောင်နှမပါဟုတ်ကဲ့ဟုတ်ကဲ့အားလုံးကမိဆွေပါဟုတ်ကဲ့နော်အဲ့လိုရွှေမျိုးပါဟုတ်ဟုတ်အဲ့လိုမျိုးကိုစိတ်ထဲမှာအမြဲရှိတယ်ပေါ့နော်ဟုတ်ကဲ့မှန်အကုန်လုံးဟိုငယ်ငယ်ကြီးကြီးဟုတ်ပါတယ်ကျမအားလုံးလည်းလေးစားပါတယ်ဟုတ်ကဲ့ကောင်းပါတယ်မှန်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မကြီးဟိုဖြတ်တန်းလာတယ်250မှာဆိုရင်လည်း250လုံးလုံးကိုဟိုလာဒီအပိနေတဲ့ပြည်သက်ကိုလည်းမဟိုကျေးဇူးမမေ့ဘူးကျေးဇူးမမေ့ပါဘူးဟုတ်ကဲ့ဒီလူငယ်တွေအနေနဲ့လဲဒီရှေ့ရှောက်ရမယ်အမှုပညာလမ်းကြောင်းမှာတတိလေးထားဖို့ဟုတ်ကဲ့နောက်ဟုတ်ကဲ့ဂါရဝတရားလေးဂါရဝတရားလေးနားလေပေါ့နော်ပြီးတော့ဒေစာမှုလေးပေါ့ဟုတ်ကဲ့ဟုတ်ကဲ့အခုကဒေစာမှုတွေတော်တော်ကိုနင်းနေအဲတော်တော်ကိုနင်းနေဟုတ်တယ်မမရေဟိုညတော့အပြင်၅မိနစ်မိပဲဟုတ်ကဲ့မမ၅မိနစ်မန်လေးတွေဘယ်တော့မှဘာလုပ်ခဲ့လုပ်ခဲ့သူကစိုက်ပတ်ပဲဆိုတာလေးတွေကမြားနေတော့ငယ်လေးငယ်ကြသေးတာကိုမန်တော့မမရေငယ်လေးငယ်ကြရဟိုနားမလဲလူငယ်လေးငယ်ကြတယ်ခေတ္တရလည်းပြောင်းလာတယ်ကိုရီးယားငယ်ပြီးမဲ့ကိုခေတ္တကဟုတ်ဒီတရားထားတယ်ခေတ္တကိုမမတယ်ဆရာဆိုကြောက်ကြတာဟုတ်တာဖြတ်မလျှောက်ရေဟုတ်ကဲ့မအကားရိုက်တယ်ဆိုလို့ရှိရင်တကူတကူဆိုလို့ရှိရင်အရန်ရေးကြီးတယ်စီးတစ်ဖြစ်တဲ့ကားတွေပါလေဆိုအဝိစားဆရာကြီးဟုတ်ကဲ့ဒီအဝိစားလေးကဘယ်ဟာနဲ့လိုက်မလဲဟုတ်ကဲ့အဆုံးရှင်အစရာဦးချစ်ခင်ဆိုတာပြောပြပြီးအနည်းစားစံဟာဒီဒီအင်ကြီးလေးဝဲဒီလူကြီးလေးဝဲပြောပြပြောင်ပြောင်နေမွေးနေနော်အဲအဲ့တော့ကိုလုံနေလှုပ်ဆောင်ကြတာဒီပြောပြပြောင်ပြောင်နေပေါ်ရောက်သွားမယ်ကိုလုံဆောင်ကြတာမပေါ်ပဲနေမယ်အဲ့ချိန်ခါမှာတတ်နိုင်နေရမိန်နံမမိန်နံလေးဝဲညှို့နေရမယ်နွမ်းနေရမယ်ဘာဆိုလှုပ်ဆောင်ကြလေးပေါ်စေချင်တာဒါဆရာကြီးရဲ့ဟုတ်ကဲ့အစီအစဉ်တာပေါ့နော်အဲ့ကိုရီးယားလေးအဲ့ဒါလေးကြီးခံယူလာခဲ့တာပေါ့အဲ့ကိုကတဘာဝတရားပြောက်မှတိတ်ကြောက်တယ်ဟုတ်ကဲ့တဘာဝမကြောက်မှတိတ်ကြောက်တယ်ဟုတ်ကဲ့မှာကျမတို့လေးစားဆုံးอ่ะအဲ့ဒါဟုတ်ပါမှာဟုတ်ကဲ့ကိုနေပြောတယုတ်ဆောင်နေတာနဲ့တယုတ်ပြနေတာနဲ့ကွဲပြားမတိတဲ့ဟုတ်ကဲ့ဟုတ်ကဲ့နုပညာတွေအများကြီးရှိပါတယ်ဟုတ်ကဲ့မှာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးကိုသိစေချင်တာပါဝန်တာပါတယ်မှာကောင်းလေကောင်းပါတယ်ခုကတော့ကျွန်တော်တို့ဆွေးနွေးကောင်ကိုကြည့်မယ်ဆိုရင်တော့ဟုတ်ကဲ့ဒီရုပ်မြင်တဲ့ညပြည့်တတ်နေနေရလဲအမရဲ့ဘဝလမ်း
ဟုတ်ကဲ့ရှောက်ခဲတဲ့လမ်းကိုလည်းတည်တယ်လို့ပဲဟုတ်ဒီရုပ်ရှင်အနုပညာကိုပေါ့လေဒီဒီလိုတဲ့ပြည်သက်အနေနဲ့ကလည်းဒီအနုပညာမလွယ်တဲ့အကြောင်းနဲ့ဘယ်လိုနေရာထိုင်ရမယ်ဆိုတဲ့အကြောင်းနောက်ထပ်မျိုးဆက်တည်တဲ့အနေနဲ့ကလည်းဒီစကားဝိုင်းကနေပြီးတော့အသိပညာရသွားလိမ့်မယ်လို့ကျွန်တော်မြင်ပါတယ်နော်မြင်ရမှာပါဟုတ်ကဲ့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 ကျေးဇူး
ဒါကျွန်တော်တို့ဒီရုပ်ရှင်သမိုင်းအနေနဲ့အများကြီးထောက်ကူရတယ်လို့ဟုတ်ကဲ့ဟုတ်ကဲ့နောက်ပြီးတော့ဒီနောက်မျိုးဆက်သစ်တွေရောပိဋကတ်တွေအတွေ့ရောဒါကျွန်တော်တို့ရဲ့ဒီမေတ္တာနဲ့အစီအနာကိုလည်းကျွန်တော်နားလည်မယ်လို့ထင်ပါတယ်ဟုတ်ကဲ့အဲ့တော့အများကြီးကျေးဇူးတင်ပါတယ်မာဟုတ်ကဲ့နောက်လည်းဆုံးကြပါစေဆိုနောက်ချမ်းချမ်းမှမှချမ်းချမ်းသာသာနဲ့ဟုတ်ကဲ့ဒီအနုပညာကိုဆက်လက်ပြီးတော့ဒါအနုပညာလမ်းမှာဟုတ်ကဲ့ဟို50လျှောက်ပြီးပြီနောက်ထပ်ဟုတ်ကဲ့50ဟုတ်ကဲ့လျှောက်နိုင်ပါစေလို့ဆုတောင်းပေးပါတယ်မာရဲ့ယေရှုတင်ပါတယ်အဲ့တော့အသက်ရှင်ပြီးနေချင်းအယိုးမတင်နိုင်မှာတော့ဘာလို့မနာပါမာရဲ့အယိုးတင်နိုင်ပြီးတော့ဟုတ်ကဲ့ကျွန်တော်ပြောတာချမ်းချမ်းမှမှချမ်းချမ်းသာသာနဲ့နော်ကဲ50ဆက်ဆောက်ကြပါအောင်ဆုံးပါဟုတ်ကဲ့ဟုတ်ကဲ့အနည်းဆုံးတော့ကျွန်တော်တို့ရုပ်ရှင်မြန်မာရုပ်ရှင်တတန်းတရားပြည့်မြန်မာဟုတ်ဟုတ်နောက်10နှစ်နေပြည့်တော့မယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီကြရင်တော့ထပ်ဆုံးကြပါအောင်ဆုံးဟုတ်ကဲ့ဆုံးပြပါလေဟုတ်ကဲ့နှစ်တရားပေါ့နော်မြန်မာရုပ်ရှင်နှစ်ရပြည့်မှာဆုံးကြပါအောင်ဆုံးเนาะရုပ်မြင်တရားပြည့်တတ်များအားလဲကျွန်တော်တို့ရဲ့ရုပ်ရှင်မြန်မာရုပ်ရှင်နှစ်တရားပြည့်မှာပြောပါဝင်ရောက်ဆင်နွှဲကြပါအောင်လို့ပြောကြရင်ねဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးကောင်းဒီကုန်းချုပ်ပါလေအားလုံးကိုကျေးဇူးတင်ပါတယ်